ကိုနေတာသမီးဓမ္မမေဆွေတရားနာပရိသတ်အပေါင်းတော်ကောင်းများ၏၎င်းသဗ္ဗရာနိနိညာညာခသိန်းသောကာလအတိုင်းမှာဘုဂီလောကုလောကီနှစ်လီအကျူပွားသူစီလင်းရင်ဒီဘောဝတ္တုဖြစ်ပါစေတည်းသာသနံပိစသာသနာရောမြတ်ဤကို၎င်းလောကင်စာသာသနာကြီးညိုမိကိုအာထာအလုဒယကာယီဥညွတ်တင်အလုဒယကမ္မာယီတော်နှံခန်းချွန်တို့အားအမှုထား၍သံယရဏအလုဒယကာယီဟူအောင်လက်တမိယရဏများဖြစ်ကြသောမမီမီမမူမူမထွေထွေနှင့်မိသားစုအပေါင်းအလုဒယကာယီဥတီအောင်အားအထူးရည်စူး၍လူနှင့်ပူဇော်ကြကုန်သောအလုဒယကမ္မာယီတော်ဆုစုခင်သံယရဏများဖြစ်ကြသောမောင်မင်းထက်အောင်မောင်မင်းတအောင်မောင်ခန့်အောင်နှင့်မိသားစုအပေါင်းဆွေတော်မျိုးတော်အပေါင်းဤပြာဒေသနာကိုစိတ်ထားကြည်လင်စွာနာယူကြည်ညိုနေကြဘုံတော်ခေါဏီယသတ္တမိဓမ္မပေဆွေတရားနာပရိသတ်အပေါင်းတော်ကောင်းများကို၎င်းဒီဝါတမဒီဝအနမြတ်၎င်းနာပေါင်းတို့သည်သဗ္ဗရာတိနိညာညာခသိန်းသောကာလတိုင်းမှာရခန္တုစင်ရဲ့ဒီတန်ယမန်ကင်းရောက်ကိုစိတ်နဲ့ဖြာချမ်းမာခြင်းချမ်းသာခြင်းဝမ်းသာခြင်းတို့ရောက်အောင်ကောင်းစွာမဲ့တွင်ဆောင်လျှောက်နိုင်ကြပါစေကုန်တတိသာဓုသာဓုသာဓုဒီကနေ့အလုထာယကအလုထာယကမမိသားစုအပေါင်းတော်ကောင်းတို့အားဘောဇနာတုတ်တဲ့ဆိုတဲ့ဉာဏ်မောဒနာတရားလေးခဏခဏဟောကြားနေတဲ့တရားကလေးဖြစ်ပါတယ်။ဒီဘောဇနာတုတ်တဲ့ဆိုတဲ့တရားကလေးရဲ့အလုဒ္ဒယကာယီဘုံတို့ဉ္စတို့အလုဒ္ဒယကမာယီဒေါနံခန့်ချွန်းလာစုမျိုးကနေပြီးတော့တမှုတကလူရန်ပူဇော်ကြတာဖြစ်ပြီးပဲကြောင့်လည်းများခရင်သွားစီရန်လည်းပဲယုံနေသည့်တွေ့ကြောင်ကတိမူတောင်းယူထားဖြစ်ပြီးပဲကြောင်အခင်မတော်ခင်မှာလူစဉ်တို့မှာမိသားစုတွေကိုကျိုးပြီးတော့အဲလူမောဒနာတရားလေးကျိုးပြီးတော့ဟောပြပေးတာကျေးဇူးပြုပေးတာဖြစ်ပါလေ။ဘောဇနာတုတ်တဲ့ဒေသနာတော်မှာမြတ်စွာဘုရားရှင်ကိုရောမြတ်ကြီးကဘောဇနံဘိကဝိဒရမနောဒါယကောတတိကဟကနံသတ္တရိဌာနာမိဒေတိဘိကဝိဟံတော်မြတ်ဟိုစစ်သားတော်ဘောဇဉ်နဲ့ဘောဇဉ်ကိုဓရမန်တော်ပြီးလူကြတဲ့ဓာယကောဓရမန်တော်ပြီးလူသောဓာယကောဓာယကပုဂ္ဂိုလ်သည်ပရိက္ခာကာနံအလူခံပုဂ္ဂိုလ်တို့အားစန္ဒလေးဌာနာနိလေးဌာနာတို့မှတည်တည်ပြီးလူရာရောက်တယ်ဘောဇဉ်ကိုစက္ကလူရန်ပူဇော်ရတဲ့အလူရှင်အလူမမီအားစုတွေကိုယ်လူရန်လိုက်တာကတော့ဘောဇင်ကလေးဆွမ်းခဲဝဲဘောဇင်ဒီကိုမိမိကလူရန်နေအဲ့ဒီဆွမ်းခဲဝဲဘောဇင်တမျိုးလူရန်ပြီးမယ်လို့သတ္တရိဌာနာနိဒေတိလေးဌာနကိုလူရန်ညာရောက်တယ်။ဘာတွေကိုလူရန်ညာရောက်လဲလို့ပြီးရင်အာယုန်ဒေတိဝန္တန်ဒေတိဒုက္ခန်ဒေတိပလန်ဒေတိအာယုဘောနဒုက္ခကလဆိုပြီးတော့အကျိုးတည်းနောက်ထပ်၄မျိုးကိုပါလူတန်းညာရောက်တဲ့ဘယ်လိုလူတန်းညာရောက်တယ်လို့ပြီးရင်ဒီကနေ့အလုဒ္ဒယကာယီဘုညွန်တင်လူတန်းဤကမ္မယောနံခန့်ချုံလို့မိသားစုအပေါင်းတော်ကောင်းတွေကလာစုမျိုးကနေပြီးတော့တခုတည်းကစွန့်ခဲဝယ်ဘောဇင်ဒီကိုဆက်ကလူတန်းလိုက်တယ်စွန့်ခဲဝယ်ဘောဇင်ဒီကိုဆက်ကလူတန်းပူဇော်လိုက်တာလေးကိုပြန်ပြီးတော့ဆင်ရင်ကြည့်မယ်ဆိုရင်အလုရှင်များကစွန့်ကိုလူတန်းလိုက်တယ်စွန့်တခုလေးကိုလူတန်းလိုက်အဲဒီလိုစွန့်တခုကိုသာလူရှင်ကိုလူရှင်တို့မှမိသားစုအပေါင်းတော်ကောင်းတွေကမြန်မလူတန်းခဲ့ဘူးဆိုရင်စွန့်တဲ့ဝေဘောဇင်ဒီကိုမြန်မလူတန်းခဲ့ဘူးဆိုရင်ရှင်ဝဝင်းကျော်မဟုတ်ပါတဏ္ဍာမရေသားကြီးတွင်မှရှိနေကြတဲ့ဒရင်တို့နေကြတဲ့တဏ္ဍာရောရှင်မြတ်တွေဟာစွန့်မဖို့ပေးရရင်မျက်နှာမကြည်မလင်းမသာမယဖြစ်ပေါ်မှာပေါ့စွန့်စားလိုက်တာကွာစွမ်းလို့ရှင်ကလည်းမရှိဘူးလူမဲ့လူလည်းမရှိဘူးစွမ်းဖို့ပြင်လိုက်တာ
ဆွမ်းကုန်ပြီးကျင်လိုက်တာဆိုပြီးတော့ဘိုင်းစားပြီးတော့ဆွမ်းနေဆာလောင်ကိုတင်ပြီးတော့မျက်နှာမကြည်မသာဖြစ်ကုန်ပဲမျက်နှာမကြည်မလင်းဖြစ်ကုန်ပဲဒီကနေ့အလုဒ္ဓယကယပြုညွန့်တယ်အလုဒ္ဓယကမိုင်းဒေါ်လန်ခန်းထွန်းတို့မိသားစုတွေဝိနည်းရှင်ဖြစ်တဲ့မမီမီတို့ရဲ့အလုကိုအကြောင်းပြုပြီးတော့တန်ခါတော်ရှင်မြတ်ကြီးဟာဆံခဲဝဲဘောဇင်တွေကိုဖုံပြီးခွင့်သုံးဆောင်ခွင့်ရတယ်။ဆံမဖုံပြီးခင်ကဘိုက်ဆာလုံးလို့ဆိုပြီးတော့ဆာလောင်လို့တိမ်ပြီးတော့မျက်နှာကမကြည်လင်ဘူးတဲ့။ဆွမ်းကလေးဝါဝလင်းလင်းပြည့်ပြည့်စုံစုံဖုံပြီးလေရတော့ကိုလိုဒီမှာစိတ်ထဲကြည်လင်သွားတယ်။အခုမှပဲအစာပြေသွားတော့တယ်ကွာ။ဆိုပြီးတော့စိတ်ထဲကြည်လင်သွားတယ်စိတ်ကကြည်လင်တော့မျက်နှာကလည်းကြည်လင်သွားတယ်တဲ့ကိုရိုကြီးကြည်ရတာကကြည်ကြည်လင်လင်ဆိုတော့ကြည်ရတာကုတွေ့ရတာမြင်ရတာကလည်းမဓမ္မအာရဆရာကောင်းနေတယ်ကြည်ညိုဆရာကောင်းနေတယ်ဘာဖြစ်လို့ကြည်ညိုဆရာကောင်းသွားတာလဲကိုရိုရဲ့ယုံစင်တန်တန်ဟာကြည်လင်နေလို့ယုံစင်တန်တန်ကြည်လင်နေဆိုတော့ကတော့သာသနာစကားနဲ့ညီကြီးကြီးပြောတာဘုရောကောင်းကြီးဒါအဖြောင်းပြောမယ်ဆိုရင်ကြီးကြီးလင်းလင်းဖြစ်တယ်ဆိုတာအစင်းနှားတယ်လို့ခေါ်တာပေါ့လူနေနားလေအောင်ပြောရရင်အစင်းနှားတယ်လို့ခေါ်တယ်။ဘာဖြစ်လို့ကိုရိုရီအစင်းကြီးစောစောတုန်းကမျက်နှာမကြည်မလင်းတဲ့အစင်းမလမပဖြစ်နေတာအခုကျတော့ကြီးကြီးလင်းလင်းလှလှပါပါဖြစ်ကုန်တာဘာဖြစ်လို့လဲအကမာကြီးဒေါ်နန်းခန်းထွန်းတို့ရဲ့ဆုံးကိုဖုံးပြီးသုံးဆောင်လိုက်ရလို့တဲ့မျက်နှာကလေးကြည်လင်သွားတာအစင်ကြည်သွားတာဒါကြောင့်ဒေါ်မကြီးဒေါ်နန်းခန်းထွန်းတို့လူတဲ့နဲ့ဆွမ်းဟာလူတာကတော့ဆွမ်းကိုပဲလူတဲ့နာဒါပေမဲ့လို့အစင်ကိုလည်းလူတဲ့ညာရောက်တယ်အဲ့ဒါကိုအာယုန်ဒီတိနောက်ဒုတိယအဲတော့ဒေါ်မကြီးဒေါ်နန်းခန်းထွန်းတို့လူတဲ့နဲ့ဆွမ်းကိုလူတဲ့နာကိုဆွမ်းကိုပုံပြီးသုံးဆောင်ရတဲ့အခါမှာအစင်းကပသွားတော့ရုပ်စင်းရင်းကနဲ့ပြည့်စုံသွားတယ်အဲ့ဒီလိုပြည့်စုံသွားတာကိုတဲ့အစင်းကိုပြီးလူတွေလို့ခေါ်တယ်အစင်းကိုပြီးလူရရောက်သွားတယ်ဒါကိုဝဏ္ဏဒီတိလို့ခေါ်တယ်ဝဏ္ဏဒီတိလို့ခေါ်တယ်ဝဏ္ဏအစင်းကိုဒီတိပြီးလူရရောက်တယ်ဒီလိုမှတ်ရအဲ့တော့ပထမဆုံးတစ်ခုကျော်သွားတာကလေးကအာယုန်ဒီတိအာယုန်ဒီတိဆိုတာကအကယ်၍မြန်အလုရှင်လူမမိသားစုအပေါင်းတော်ကောင်းတွေကဆွမ်းမလူဘူးဆိုရင်ကိုရိုရီဆွမ်းမဖုံးပြရဘူးဆွမ်းမဖုံးပြရရင်ကိုရိုရီဘယ်နည်းနဲ့မှအသက်မရှင်နိုင်ဘူးအလုရှင်များလူတန်းနဲ့ဆွမ်းကလေးကိုဖုံးပြီးသုံးဆောင်လိုက်ရတဲ့အခါမှာအသက်ပိုရှည်သွားတယ်အဲဒီလိုအသက်ပိုရှည်အောင်လူတန်းလိုက်တာဖြစ်လို့အလုရှင်လူမမိသားစုတွေဟာဆွမ်းလူတန်းလိုက်တာပဲဆွမ်းကလေးတခုလူတန်းလိုက်တာပဲဒါပေမဲ့လို့ဆွမ်းလူတန်းတာဟာအသက်ကိုရှည်သွားတော့အသက်ကိုပါလူတန်းညာရောက်လို့အာယုန်ဒီတီတဲ့အသက်ကိုလည်းပြီးလူညာရောက်တယ်လို့ပြောရအောင်အာယုန်ဒီတီဝဏ္ဏဒီတီနောက်တစ်ခုကဒုက္ခံဒီတီမနခင်စောစောစီစီအာယုန်မှာအင်္ဂါရောရှင်သူမြတ်ဒီဆာလောင်မုတ်သိမ့်ကြီးတဲ့ချိန်ခါကလေးအလုရှင်လူမမိသားစုတွေဆက်ကလူတန်းနဲ့လူတန်းနဲ့ဆွမ်းကလေးကိုဖုံးပြီးသုံးဆောင်ခွင့်ရသွားပြီဆိုရင်ကိုရိုဒီမှာစိတ်ချမ်းသာသွားတယ်ကိုချမ်းသာသွားတယ်အဲဒီလိုစိတ်ချမ်းသာမှုကိုချမ်းသာမှုတွေဘာကြောင့်ရသလဲအလုရှင်များဆွမ်းလူလို့အလုရှင်များဆွမ်းလူလို့ကိုရိုဒီစိတ်ချမ်းသာသွားတာကိုချမ်းသာသွားတာဒါကြောင့်အလုရှင်များရဲ့ဆွမ်းအလူဟာဆွမ်းတခုတည်းလူတန်းညာရောက်တာမဟုတ်ဘူးချမ်းသာမှုကိုပါလူတန်းညာရောက်တယ်။အဲဒီလိုချမ်းသာမှုကိုလူတန်းနာကိုတဲ့ဒုက္ခံဒီတိလို့ခေါ်တယ်။အာယုန်ဒီတိ၊ဝဏ္ဏဒီတိ၊ဒုက္ခံဒီတိ။နောက်ဆိုဒီကိုရိုရီဟာဆွမ်းတာမဖုံးပြရဘူးဆိုလို့ရှိရင်ဆွမ်းတာမဖုံးပြရရင်အာရင်ဗလာတွေလည်းချိနဲ့နေလိမ့်မယ်။ဒါပေမဲ့လို့လူရှင်များလူတန်းနဲ့ဆွမ်းကလေးဖုံးပြီးသုံးဆောင်လိုက်ရတော့အာရင်ကြီးပြည့်စုံသွားတာတဲ့လန်လန်ဆန်းဆန်းနဲ့ဒါကလည်းအာရင်ကြီးပြည့်သွားတာအာရင်ဒီဘာပြည့်ချူအောင်လူတန်းညာရောက်သွားတဲ့ခါကြောင့်ဗလန်ဒီတိလို့ခေါ်ပါလေ။မြတ်စွာဘုရားရှင်ကိုရုဉ္ဇကြီးကဘောဇဏတုတ်တဲ့ဒီတရမှာဘောဇဉ်လူတန်းညာတဲ့လူရှင်ပြီ။ဒီကနေ့ဝိနည်းရှင်ဖြစ်တဲ့မမီမီတို့ဒဂါယုံညွန်းတင်တို့ဓမ္မအိတော်နံခန်းထုံးတို့ဘီသားစုကြီးအိုးလာရှုမျိုးကနေဒီဝဝင်းကြောင့်တည်းဒီတခါမှမရောက်ဘူး။
မရောက်ဘူးမင်းမရောက်ဘူးညာတော်လေးပဲညာရှင်မျိုးကနေပြီးတော့ခဲမရရတဲ့နည်းနဲ့တို့ကုသိုလ်ပြုမယ်ဟေ့ဆိုပြီးတော့ဆွဲခဲပွဲပေါ်စင်နေလူတဲ့ညင်းငောကံမလူတဲ့ညင်းတထိန်အတွက်လူတဲ့ညင်းသတိဖြင့်အာရပါရစုံလင်အောင်လူတဲ့ညာလေးအဓိကဒီကနေ့စွန်းနဲ့ဆက်ဆက်တာကိုဟောကျင်တာဖြစ်သည့်အတွေ့အကြောင်းအထူးအဖြင့်စွန်းလူတဲ့နေအဲ့ဒီစွန်းကလေးလူတဲ့လိုက်တာကိုကလူတဲ့နာကတော့ဖြင့်စွန်းကိုပဲလူတဲ့နာဒါပင်မယ်လို့အသက်ကိုလည်းလူတိုင်းညာရောက်တယ်အဆင်းကိုလည်းလူတိုင်းညာရောက်တယ်ချမ်းသာမှုကိုလည်းလူတိုင်းညာရောက်တယ်ဉာဏ်အဲခွန်အားဖလားကိုလည်းပဲလူတိုင်းညာရောက်တယ်အဲ့တော့တမျိုးလူတာ၄မျိုးတောင်လူတိုင်းညာရောက်သွားတယ်ကိုကတမျိုးလေးလူတာဒါပင်မယ်လို့အလူကံပုဂ္ဂိုလ်တွေမှာ၄မျိုးလူတန်းလူတန်းပုဂ္ဂိုလ်အလူကံပုဂ္ဂိုလ်တွေမှာ၄မျိုးရရှိသွားတယ်၄မျိုးအယုတ္တရားတွေရရှိသွားတယ်ဒါကြောင့်တမျိုးလူတာ၄မျိုးထိရနိုင်တယ်၄မျိုးရင်ဘယ်ကမလဲ၅မျိုး၆မျိုးအများကြီးကြံသေးတယ်ဒါကတော့ဒီတုတ်တန်အလူပြောတာပေါ့ဒီတုတ်တန်အရာ၄မျိုးလူတိုင်းညာရောက်တယ်ကိုရိုရီကိုတဲ့တော်ကောင်းများကအလူရှင်များကတမျိုးပဲလူတာဒါပေမဲ့လို့၄မျိုးလူတိုင်းညာရောက်သွားတယ်အဲ့ဒီလူ၄မျိုးလူတန်းညာရောက်သွားတဲ့အတွက်ကြောင့်နဲ့ကိုရိုရီအသက်ရှင်အောင်လူတန်းလိုက်သည့်အတွက်ကြောင့်အလူရှင်များမှလည်းအသက်ရှင်ခြင်းကိုခေါ်တဲ့အကျိုးတရားပြညာတယ်ကိုရိုရီအစင်းလာအောင်လူတန်းလိုက်တော့ကိုလည်းပဲအစင်းလာခြင်းကိုခေါ်တဲ့အကျိုးတရားပြညာတယ်ကိုရိုရီစိတ်ချမ်းသာကိုချမ်းသာလူတန်းပြီးသည့်အတွက်ကြောင့်ကိုလည်းစိတ်ချမ်းသာမှုကိုချမ်းသာမှုတွေရတယ်ကိုယ်တော်ဒီခွန်အားပလာဤကောင်းအောင်လူတိုင်းဒီအတွက်ကြောင့်ကိုလေးပဲခွန်အားပလာဤကောင်းခြင်းလို့ခေါ်တဲ့အကျိုးတရားဤပြန်ရတယ်တူတော်ယူပြီးတာပေါ့သူများကိုအသက်ရှိအောင်လူတိုင်းတော့ကိုလေးအသက်ရှိတယ်သူများကိုအစင်းနာအောင်လူတိုင်းပြီးတော့ကိုလေးအစင်းနာတယ်သူများကိုစိတ်ချမ်းသာအောင်ကိုချမ်းသာအောင်လုပ်ပြီးတော့ကိုလေးစိတ်ချမ်းသာမှုကိုချမ်းသာမှုဤရရယ်သူများကိုခွန်အားပလာဤပြည့်စုံအောင်လုပ်ပြီးတော့ကိုလေးခွန်အားပလာဤပြည့်စုံနေဆိုတဲ့အကျိုးတရား၄မျိုးအလူရှင်များလည်းပဲအကျိုးတရား၄မျိုးပြန်ရတယ်အလူခံပုဂ္ဂိုလ်တဏှာရောရှင်မြတ်ဒီလည်းဒီအကျိုးတရား၄မျိုးရတယ်ဒုသောအကျိုးပေးတာဖြစ်တယ်အဲ့တော့အကြောင်းကောင်းလို့အကျိုးကောင်းညာဖြစ်ပါလေအကြောင်းညံ့ရင်အကျိုးညံ့တတ်တယ်အကြောင်းဆိုးရင်အကျိုးဆိုးတတ်တယ်လို့ညဇောပြည့်ရှင်ကိုရောမြတ်ကြီးရဲ့အဆုံးအမကလေးကိုဦးဇင်းမြတ်ညံမြည်ရမြကျေးဇူးပြုပေးလိုက်ပါပြီဩဇနာတုတ်တံဖြစ်ပါれအဲဒီဩဇနာတုတ်တံကလေးကိုနာယူကြည်ညိုနေကြသည်အလူရှင်တို့မှာမိသားစုတွေအားလုံးသောဓမ္မမေးဆွေတရားနာပရိသတ်တွေယနေ့မှစ၍အတလဲရှိကြပါစေအနာယောဂါရီမန္တမယလည်းကင်းရှင်းကြပါစေဒီဓမ္မကဉာဏ်မှာဒီဓမ္မကချမ်းသာ၍ကတ်စုယောဂါစုကြီးကမြန်မြန်လွတ်မြောက်ပြီးလျင်ကောင်းကျိုးတွေလူရင်းဆန္ဒတွေတလုံးတဝပြည့်စုံနိုင်ကြသည်ဩဘောလူပုဂ္ဂိုလ်များများဖြစ်ကြပါစေလို့ဆန္ဒပြုရင်းအပမာဒိနာမမေးမလျောမဘောမတန်သတံသောအပမာရတတိတရားဖြင့်တံပါဒိထဥစီကိုငါပြည့်စုံနိုင်ရပါစေကုန်တတိသာဓုသာဓုသာဓုကေယခုကေတုလူရန်ပူဇော်ရသည့်ကောင်းမှုကုသိုလ်ကံစေရနာအပေါင်းတို့ကြောင့်အလုဒာယကာယိကုညွန့်တင်အလုဒာယကာမာယိတောနံခံခွန်တို့အာမုထာ၍မာယရဏဥအောင်လတ်တမိယရဏများဖြစ်ကြသည်ဝိနည်းရှင်မမီမီမမုံမို့မထွေထွေတို့မိသားစု၏ဥကြည်အောင်ပါအထူးယေစု၏လူတဲ့ပူဇော်ကြတဲ့အလုဒာယကာမာယိတောဆုစုခင်သာယရဏများဖြစ်ကြသောမောင်လျံထက်အောင်မောင်မင်းထက်အောင်မောင်ခန့်အောင်နှင့်မိသားစု၏အားလုံးသောတရားနာပရိသတ်တွေကဘာသူကဘာသားတွေအားလုံးယနေ့မှစ၍အတလဲရှိကြပါစေအနာယောဂါရီမှန်သမျှကင်းရှင်း၍လူရင်းစန္ဒတလုံးတော်ဝပြည့်စုံနိုင်ရသည့်ပုဂ္ဂိုလ်သူပုဂ္ဂိုလ်ညတ်ကြီးတွေဖြစ်ကြပါစေသာဓုသာဓုသာဓု